လုပ်ငန်းရှင်အများစုကအနည်းဆုံးလောက်ခလာစာကို4000ကျပ်ဝန်းကျင်လောက်ပဲပေးနိုင်တယ်လို့အထက်ချုပ်လုပ်ငန်းရှင်များအဖွဲ့ကပြောပါတယ်။ရန်နိုင်ဇော်ဝင်းသတင်းပေးပို့ထားပါတယ်ခင်ဗျာ။အထက်ချုပ်လုပ်ငန်းရှင်တွေနဲ့တခြားလုပ်ငန်းရှင်တွေစူပေါင်းဆုံးဖြတ်ထားတဲ့အဖြေတွေအရအနည်းဆုံးလောက်ခလာစာကို4000ဝန်းကျင်လောက်ပဲပေးနိုင်တယ်လို့အထက်ချုပ်လုပ်ငန်းအဖွဲ့ကဖော်လုပ်မှုဆောင်ဒေါက်တာခင်မောင်ဝင်းကပြောပါတယ်။လက်ရှိလုပ်ငန်းအနေအထားအရအတုံးသမားတွေတောင်းဆိုထားတဲ့9600နှုန်းထားဟာလုပ်ငန်းရှင်တွေလုပ်ငန်းလက်ပတ်ဖို့လုံးဝမဖြစ်နိုင်တဲ့အနေအထားဖြစ်တယ်လို့လည်းဆိုပါတယ်။ဒီတော့နေရာကိုတော့တို့ကသိပ်ပြီးတော့မရပါဘူးလို့ဆိုတယ်ဘယ်လိုရှိရဆိုကျွန်တော်တို့ပေးနေတဲ့နှုန်းကငွေလဲလဲနှုန်းပေါ်မှာလည်းပူတည်တယ်ဒါကျွန်တော်အလုပ်သမားရဲ့ productivity ပေါ်မှာလည်းပူတည်တယ်ဒီနှစ်ခုပေါ်မှာလည်းဒီကထားလို့ကျွန်တော်တို့ထင်တယ်ဒါဆိုတော့ဒီတော့နေရာကျွန်တော်တပိုးပြောတာကျွန်တော်ပေးနိုင်တယ်တကယ်လူတွေလည်းစူးစမ်းပြီးပေးမယ်ဆိုတော့ပေးနိုင်လောက်တယ်ဒါပေမဲ့ချောင်းချောင်းလေးလေးနဲ့ပေးနိုင်တဲ့အနေကတော့ဒီတော့အလုပ်သမားတွေဘက်ကကိုယ်စားလှယ်တွေကတော့9600ထက်မနှိမ့်နဲ့နှုတ်ထားတက်မဲ့ပေးဖို့စူပေါင်းတောင်းဆိုထားကြပါတယ်။လုပ်ရှင်တွေကတော့ပေးနိုင်တဲ့အနေထားမရှိလို့အနည်းဆုံးလောက်ကတော့တက်မဲ့ရေးဆွေးနွေးပွဲမှာဆွေးနွေးသွားမယ်လို့ဆိုပါတယ်။အလုပ်သမားတွေကတော့လုပ်ငန်းရှင်တွေပြောတဲ့နှုတ်ထား4000ပမာဏဟာလက်ရှိကုန်စည်နှုန်းအရဆိုရင်အရင်နေနေတယ်လို့ဆိုပါတယ်။ကျွန်တော်စီမှာဥချုံတဲ့ထဲချုပ်အများစုကလည်းနိုင်ငံတကာမှာစီတက်မှတ်ထားတဲ့ brand တွေကိုပဲချုပ်နေတာ။နိုင်ငံအဲ့ဒီပစ္စည်းတွေကလည်းဥရောပဈေးကွက်တွေကခုနအစားဈေးကွက်တွေနိုင်ငံတကာဈေးကွက်တွေကိုသွားနေတဲ့ပစ္စည်းတွေပဲ။အဲ့တော့အခုလူတွေနဲ့ဈေးကွက်တွေမှာအတူတူရောင်းနေတဲ့လူရင်းတူတူသူတို့ကခုနကကိုယ့်ရဲ့လက်စာကြီးအများကြီးပို့ပေးပြီးတော့သူတို့ကဈေးကွက်တော့မရက်တည်နိုင်တော့ကျွန်တော်တို့ကဒီ9600လောက်နဲ့ဈေးကွက်မရက်တည်နိုင်တော့ဘူးလေပြောတဲ့ဟာဘလို့မှမမှန်ကန်တဲ့ကိစ္စတရုတ်သမားဖွဲ့စည်းတချို့ကလောက်ခလက်စာ9600တက်မဲ့ပေးဖို့တောင်းဆိုတန်တွေထွက်နေတယ်လို့အနည်းဆုံးလောက်ခလက်စာတက်မဲ့ရေးအဖွဲ့ရဲ့တရားဝင်ကောက်ယူထားတဲ့စစ်တမ်းတွေအရတော့ရန်ကုန်မှာတရက်ကုန်ကြငွေက4000ထပ်မှရှိနေပါတယ်ကျွန်တော်ကတော့ရန်နိုင်ဇော်ပါ